အလုံးမင်းကပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။မနေ့ကကတော့ International ခြေစွမ်းပွဲတွေကစားခဲ့ကြမှာထိုက်တန်းအတင်းကြီးရဲ့ပွဲစဉ်တွေပါတယ်။အထူးပြင်းပေါ်တူဂီနဲ့စပိန်ရဲ့ပွဲစဉ်ပါဝင်။ Netherland, Italy, Germany, နောက် Spain နဲ့ဒီပြင်းတဲ့ပွဲစဉ်တွေလည်းပါရပါရစေ။အိုက်တဲမှာတော့ခြေစွမ်းပြပြီးဂိုးပြတ်နိုင်တာက D.D. Edition ရဲ့ပြင်းတဲ့အသင်းဖြစ်ပြီးတော့တိုက်စစ်မှုတွေခြေစွမ်းပြဂိုးသွင်းခဲ့တယ်။ဒါအပြင် Germany ကတူရကီနဲ့အကြိတ်နယ်ပွဲကောင်းတစ်ပွဲကန်ခဲ့လို့ Roberto Mancini အသင်းကလည်းအင်ကွိုင်းမှာအီတလီကဂိုးပြတ်နိုင်ခဲ့တယ်။ပေါ်တူဂီစပိန်ပွဲကလည်းပี้ยသက်တေစိတ်ဝင်စားခဲ့တို့ဂျာမနီကကစားခဲ့တဲ့တကယ့်ကိုပွဲကြီးပွဲကောင်းနိုင်ငံတကာပွဲတွေကိုရှိခဲ့တာပါ။ဆိုတော့ပထမဆုံးအနေနဲ့ DD Edition ရဲ့ပြင်သစ်အသင်းကယူကရိန်းကို5-2နဲ့နိုင်နေတယ်။သူဒီပင်း Entry Shape 6ရဲ့အသင်းမှာ COVID ရောဂါကြောင့်ကစားမလို့တော်တော်များများမပါနိုင်တဲ့အခြေအတဖက်မှာရှိတဲ့ပြင်သစ်အသင်းမှာတော့ လူဆုံတက်ဆုံးပါခဲ့တယ်ပြည်တိကပထမပိုင်းမှာကစားကွက်လူ widetilde လူပုံစံအတ္တိဒုတိယပိုင်းမှာလူပုံစံအပြောင်းလဲတွေအများကြီးလုပ်ခဲ့တယ်။ထူးသဖြင့်တိုက်စစ်မှူး Oliver Giroud ပေါ့ထူးသည့်ပြည်တိလေယူစင်ရောက်ရင် Giroud ကအငြင်းနဲ့ကိုကူသွင်းတယ်ဒီနေ့ပွဲမှာလည်းနှစ်ကူသွင်းတယ်ဒါပြင်လူငယ်ကစားသမားလေး Kamavinga လည်းခြေစွမ်းပြကူသွင်းနိုင်တယ်လို့ဒါပြင်ပြည်တိတဲ့မှာဒုတိယပိုင်းမှာဝင်လာတဲ့ Thulis Thulissou နဲ့ Kylian Mbappe နဲ့ Andre Grossman ကိုလည်းဂ ja ို una, ye, ati, ca, ro, းရခဲ ne, ့ကြတယ်။ပ ja ြ Sana, aka, ro, ji, di, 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 pe pe, ီးတဲ့ကတော့အင်ကွိုင်းမှာခြေစွမ်းပြပြီးတော့ခုနကဂိုးတခုနဲ့နိုင်ခဲ့တယ်။နောက်တစ်ခုကတော့အခုဒီမနီညာကာစပိန်နဲ့ပေါ်တူဂီရဲ့ပွဲလေးခံခဲ့တယ်။ပေါ်တူဂီကအဓိကခရစ်စတီယာနိုရိုဒိုအပါအဝင်ဘာစီနားရဲ့ကစားမတ်တေထရင်ကာရူအပါအဝင်အန်ဒရီဆီလ်ဗာလိုဘာလို့နဲ့ပွဲထွက်ခဲ့တယ်။ကိုယ်လက်မှာတော့ဂျောင်မိုတီညို၊ဆာနာပက်ကတော့ဖိုးဖိုးကြီးဒီဖက်ပေအပါအဝင်တဖက်ကဆမီလ်ဒိုနဲ့တဖက်ကဂျောင်ကန်ဆယ်လိုဒီဒီဘာလဲဒီ Richar Doma yen ko relu baori ne kazama ri a myaji pyaung le. Damay portugal ciite khan ma totole ko tauntine lu sin ne ko pa win thalo Spain tein ye ni pya di Luis Enrique ka do di pwain ma Chelsea goal ma Kappa Risablanca ko adika kazama phye thong gele. So naw pwae twet ma te tein ne tein a ma nai pyaung yin chi swang ga a yan ji mawkwa. Spain ga do thong san daing ga tru ye style of play time ဘလုံးကင်ထားတယ် position အသာစီးကစားပြီးတော့ဂိုးသွင်းဝင်နေလေအများကြီးဖန်တီးတယ်အထူးဖြစ်ဂိုးပေါက်ကန်သွင်းမှုတွေ Spain ကခွန်းနှစ်ကြိမ်ထိလောက်ခဲ့တာပါဒီဘက်မှာဒီ Spain goal Portugal goal မှာ battery zero တော်တော်လေးလက်ဆွမ်းပြခဲ့တယ်လို့တစ်ဖက်က Spain တင်းမာလည်းအပြောင်းလဲတွေအများကြီးလုပ်ခဲ့တယ်သင်ကောင်းဆောင် Saju Ramos တို့တခြားကစားမားတွေအပြောင်းလဲဒုတိယပိုင်းဝင်လာခဲ့တယ်နောက် Spain တင်းမာကျွန်တော်ဒီနေ့ကြည့်တဲ့အခါမှာ ဘလဂံလေးဒီတိုက်စစ်ပိုင်းကတော့အခုလီယန်ယူနိုက်တက်ကခေါ်ထားတဲ့ရူဒရီဂိုတို့ဂျရမိုရီနိုတို့အပြင်ဒီအာဆင်နယ်ရဲ့ကိုင်လေကစားမဒန်နီကဆာဗိုင်ယောစ်လည်းပါတယ်ဆာဂျီယိုဘူစကက်နောက်တန်းကတော့မန်ချက်စတာစီးတီးရဲ့လူငယ်ကစားမအဲရစ်ကာစီယာနဲ့အတူလော်ရန်တီနဲ့ဒီတော့တန်ဟော့စပါရဲ့ရေဂီလွန်ရယ်ဟိုဘက်ကဆာဂျူရိုဘတ်ဒိုပေါ့ ပေါ်တူဂီအသင်းကတော့ကျွန်တော်ပြောလို့ပေါ့ဂူလ်မာဘက်ထရီစီယိုနဲ့ဂျောင်ကန်ဆယ်လိုဂေါ်ရဲရိုနဲ့ဖက်ဖေးစမေးရိုနဲ့ဒီဘက်ကတော့ဒီကွင်းလိကစားမလို့နေတဲ့မှာဂျောင်ဒီဘက်ကဂျောင်မိုတီညိုပေါဝင်ကစားမလို့ဒီတော်လေးကိုစုံပါခဲ့တယ်။ပွဲကောင်းတပွဲဖြစ်ခဲ့ပေမဲ့စပိန်အသင်းသူသိပြီးလူးဝစ်အင်နူဂေးရဲ့စပိန်အသင်းကပိုပြီးတော့ solid ပိုဖြစ်တယ်။ဘလုံး position ပိုအသာနဲ့အသာစီးကစားနိုင်နေခဲ့ပေမဲ့ဒီဘွဲကတစ်ဖက်နဲ့တစ်ဖက်ဂိုးမရှိသေးကြခဲ့တာပါ။ဒီနေ့ခြေစွမ်းပွဲတွေထဲမှာမထင်မှတ်ပွဲပွဲကောင်းဖြစ်ခဲ့တာက ဂျာမနီနဲ့တူရကီပွဲတစ်ဖက်ကို3-9စီသကြရပါကျွန်တော်တို့တွေ့ထားတာကဂျာမန်လွေစီနီးပြရာကင်လိုအနေနဲ့လေဘိုင်မီနီရဲ့အဓိကတောင်မှန်ကစားမတွေဖြစ်ကြတယ်တစ်ဖက်ကလီရိုက်ဆာနေနဲ့ဆာချ်ကနဘရီမပါလာလဲဂျာမန်အသင်းကအပြောင်းလဲဖြစ်နေတယ်နောက်ဒီ PSG ရဲ့ဒရက်စလာရု တခြားကစားသမားတွေတော့မြေပါတယ်ခန်စီဘိုက်မှာတော့ချော်ဆီမှာနေရာမရတဲ့ရူဒီဂါပါဝင်ကစားခဲ့သလိုအမ်ရီချန်တို့ဘာရောကလည်းဒေါမန်မှာသူကစားတဲ့ position 3ဘတ် position မှာပါခဲ့တယ်ဂိုးသမားကတော့အာစနီဂိုးသမားဘန်လန်တို့ပါတူရကီဘက်မှာတော့ကျွန်တော်တို့ Juventus က Dime ပါမယ်ဒါပေမဲ့အဓိကကစားမယ့်သူတော်တော်များများတော့မပါဘူးဒါပေမဲ့ German အသင်းကဒီဘက်မှာဘယ်လိုပြောမလဲဒီ Dresler ကိုးသွင်းနိုင်တယ်တစ်ဖက်ကတူရကီကကျွန်တော်တူရကီကိုကျွန်တော်ကြိုက်တဲ့အချက်ကဘာလဲဆိုတော့သူတို့ရှိမှ ကစားမကောင်းနေအများကြီးမရှိဘူးဒါပေမဲ့အသင်းရဲ့ကစားပုံကောင်းနေကစားပုံချစ်လက်တဲ့အသင်းကြီးတွေပဲဖြစ်ပြီးအသင်းငယ်ပဲဖြစ်သူတို့အပြန်လန်ကောင်းကောင်းကစားနိုင်တဲ့အစွားရှိတယ်ဒါတော့မှသူတို့ရှိမှာဒီထိပ်တန်းဆင်းရှိတဲ့ကစားမားတွေတော်တော်များများထိပ်တန်းလိဂ်ကစားမားတွေတော်တော်များများပါသေးဘူးဒီဂျာမန်အသင်းကတော့ဒီတိုက်စစ်ပိုင်းမှာဒီဘယ်လိုပဲဒီ what what's me so the chart ကစားသမားကတိုက်စစ်ကိုဥဆောင်ကစားသွားတယ်ဒါပေမဲ့ဂျာမနီကိုကျွန်တော်တို့ကြည့်ရတာခုဒီဘက်နောက်ပိုင်းနဲ့တွေပါလားအရင်တုန်းကဂျာမနီပုံစံမျိုးဘိုင်မြူနီကဒီ Thomas Muller တို့ Jerome Boateng တို့အဓိကကစားသမားတွေကိုသူတို့မယွေချေတော့တာလေပါတယ်ဒီ Chelsea နီးပြားက ဒီ ट्विट စ်တွေเนี่ยตวามേสุบิပြောท่าน่ะပေါ့ဒီဂျာမန်မှာဒီไคฮาเวิร์ต2จูเลียนแบรนโดလူกษามาติတွေလည်းပါတယ်ဒါပေမဲ့ဂျာမနီทีมကအခုလောဆယ်မှာတော့အဓိကဘိုနောက်ခံလူတွေမပါတာလည်းပါတယ်2-3ທີပြန်ပြေးရတယ်ဒါပေမဲ့ဒီဘွဲကဒီပိသက်ဒီထင်ထားတဲ့ပွဲကြီးပွဲကအပြန်လန်တွင်းကို၄ရှိတယ်နောက်ထပ်ထူးခြားတာကเนเธอร์แลนด์ทีมပါโรเนกูมันလက်ထက်မတုန်းကเนเธอร์แลนด์ကအရင်ကောင်းတယ်လောအခုလက်ရှိနီးပြဒီဘိုလက်ထက်မတူတော်လေးကိုအားရမှုမရှိဘူးဗျာဒီ ဒီမက်ဆီကိုအသင်းအတွက်ဒီတလုံးတည်းသောဂိုးကိုဝူဘာဟန်တန်အသင်းရဲ့တိုက်စင်မှုဝါဝီမီနက်တွင်းခဲ့တာပါမိနစ်60မှာရရှိတဲ့ပင်နယ်တီနဲ့네덜란드အသင်းပါဗျာကျွန်တော်တို့ပြောရင်ကျွန်တော်တို့အဓိကကစားမားဗာဂျီလ်ဗန်ဒိုက်တို့နောက်ဒီအင်တာမီလန်အသင်းရဲ့ကျွန်တော်နာမည်မိနေလို့ဒီဗီရီဆိုတဲ့ကစားမားတို့ဘားတို့တော်တော်များများပါတယ်ဗျာဗန်ဒဘိတ်တို့ဖိုင်နယ်တန်네덜란드ဟာတောင်းတီးနဲ့အသင်းဖြစ်ပေမဲ့ ရောနီဂူမန်တို့ကအသင်းလောက်ကိုခြေစွမ်းမပြနိုင်တော့ဘူး။နီးပြနဲ့လေဆိုင်မှမသိပြ။ Netherland အသင်းကအခုဒီ nation team ဗိုလ်လုပွဲတက်ခဲ့တော့ကခြေစွမ်းမျိုးမရှိလို့လက်ရှိမှာသူအခုချိန်ဒီတို့ချင်းပါအထောင်တိုက်စစ်မှုတယောက်ကောင်းကောင်းမရှိသေးဘူး။ Manfi ဒီပိုင်းတယောက်တည်းကိုပဲသုံးဆွဲနေရတာဒါဟာ Netherland အတွက်ရေရှည်မှာတော်တော်လေးကိုဒီအခက်အခဲဖြစ်နိုင်တဲ့ဏ္ဍာမျိုး။နောက် Netherland ကအခု Raul Jimenez ကတလုံးနဲ့ဆိုကိုနေကုန်တယ်။နောက် ဒီရိုဘတ်တိုမန်ချီနီရဲ့အီတလီကတော့အသိငယ်လေးဘယ်လိုပြောမလဲဒီဘယ်လိုပြောကျွန်တော်နာမည်မမိဘူးညဒီမန်ချီနီကမော်ဒိုဘာမော်ဒိုဘာကို6-5ပြတ်နေနိုင်တယ်ဒါပေမဲ့လူငယ်ကစားမားတွေနဲ့ပဲသူတို့နိုင်ခဲ့တာပါဒီအက်ရှာရယ်ဒီဆိုရင်တူယုတ်စူပါလိဂါနေပြန်လာဘယ်လိုပြောမလဲတူယုတ်စူပါလိဂါထွက်လာပြီးတော့အသိမရှိတဲ့အချိန်မှာသူ့ကိုခေါ်ပြီးတော့နီးပြားကယုံကြည်မှုရအောင်လုပ်တယ်ဒါအပြင်ဂုဒ္ဓမာကတော့အခုအရင်ကကဝါရင်ဂုဒ္ဓမာဟောင်းဖြစ်တဲ့စီရီကူဖမ်းတယ် တတော်များများကအီတလီသင်းမှာအပြောင်းလဲတွေတတော်များများတွေ့ရတယ်။ခရီးရှားခရီးရှားကဆွစ်ဇာလန်ကိုနှစ်ဂိုးနှစ်နိုင်ပေးအဝေးကမှာနိုင်ခဲ့သလိုဒီတစ်ဖက်မှာလည်းဒီပွဲကြီးပွဲကောင်းအနေနဲ့ပိုလန်ဆိုရင်ဒီဂိုရစ်စကီလားပါလားဒီတယောက်သေး၃ဂိုးသွင်းပြီးတော့မှမီလတိုဘာလို့လဲပီရှ်ဟိုနော်ကျွန်တော်နာမည်တယောက်မှေ့နေတာဗျာသူ့နာမည်ကပီယာတက်ဟုတ်တယ်ဒီဂိုရစ်စကီလားပါလားသူကဂိုဟိုဂရိုစစ်စကီလားပါလားဟုတ်တယ်ဂရိုစစ်စကီတယောက်သေးကို၃ဂိုးသွင်းတယ်နောက်ပြီးတော့ พีเทคอ่าโหพีอาเตคကတကူမိလကတကူနဲ့ပိုလန်နဲ့ခြေစွမ်းပြနေတယ်။အခုအခုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာ Nation League ပွဲစဉ်တွေမှာကြည့်တဲ့အခါမှာ Nation League ပွဲတော်မျိုးပေါ့ဒါရိုးရိုးခြေစွမ်းပွဲပေါ့ရိုးခြေစွမ်းပွဲရရောလက်ရှိ National Team ရအတောင်တင်းဆုံးခြေနေနေကြည့်လို့ရှိရင်အခုနောက်ပိုင်းမှာပြင်သစ်က2018ကမ္ဘာဖလားတော့တောင်တင်းမှုမရှိပါနဲ့သူတို့မှာကစားမားတောင်တင်းနေအင်အားရှိသေးတယ်နောက်တက်မှဆိုရင်ဒီရောဥပမခါနိုးတို့คลีมင်းလောင်လက်တို့ရာဖီဗရန်တို့လိုကစားမားတွေအများကြီးရှိတယ် tau mani ကလည်းအရန်အကုန်းတယ်စပိန်အသင်းကလည်းတိုက်စစ်ပိုင်းထောင်တိုက်စစ်မှုမရှိပြီမြို့မှာတောင်းပန်ကစားနိုင်တဲ့ကစားသမားတွေကစားသမားတွေအလုံလောက်ရှိရဲ့ဆိုစပိန်လည်းခုနောက်ပိုင်းမှာစောင့်ကြည့်ရမယ်အသင်းနောက်မန်ချီနီရဲ့အီတလီအသင်းကြောင့် ลูก้าอล่องจี้ตောင်เตมูไม่ใช่บุ่だใบเม้จึนรูอิตาลีกูจี้หาดิติงมั่วชีเดปုံยานะเปียฉีเซปวยมาแลปวยได้ไนฐานได้ฉีซวนซอติอิงเนตโตโลเลสร้างจี้มาเป้เนเธอร์แลนด์ก็ทุทุเจ๊ๆฉีเซปวยดิมาตโตโลเลกาวเก่เป๋มใบอูเล้ชินีปยาติเนโตจ้องเห็นเนาะออมมีมูยาไหนบุตโตโลเลคัดเต๋ทรุมะกะซามากาวดิชีเป๋มใบทรุมะอะธิกลูเนนะถองไตสิมูไอ้ถองไตสิมูไม่ชีล่ะเนเธอร์แลนด์ตั่วอาเนนะเปาะนาวดิปอร์ตูกีก็รออํานัยเปียวยิงตโตโลเลกูตองเต๋เนอะทิง latest european ရဲ့ champion ဖြစ်သူခရစ္စတီယာနိုရိုလိုရှိတယ်ပြီးရွီဒက်စတိုးဒီဘက်ကဒီထရီအိုထရင်ကာရိုတို့ဒီဘက်ကအန်ဒရီဆူဘာချောင်းမူတီနိုရူဗီနီးယက်နတ်တူခါစစ်မှာလေလုံလောက်တဲ့အတင်တကယ်ပေါ်တူဂီဟာတော်တော်ကိုတောင်တင်တဲ့အတင်တွေမှာပါတယ်ပိုလန်နဲ့ဒီတိုင်းပဲဒါဒီဂျာမနီဆိုရင်အဓိကအကစားမောက်တွေစုံလာရင်တော့သူသိပ်ပြင်းဒီကနာပရီနဲ့ဒီဘက်ကဒီဘယ်လိုပြောမလဲ ဒီကနာဘရီရဲ့တစ်ဖက်ကလီဝိုက်ဆာနီရဲ့ပါအရဆုံးဂျာမနီတင်းကပူတောက်တင်းမှာဒါတော့မှဒီထီမိုဗာနာတို့ပါတို့ကြံသေးတယ်ဆိုတော့ဂျာမနီလည်းကျွန်တော်တို့စောင့်ကြည့်ရမယ်။ဘာပဲဘာဖြစ်ဖြစ်2020ခုနှစ်ယူရိုပြိုင်ပွဲမှာတော့ယူရိုပြိုင်ပွဲဟာကာတိုင်းတီလို့ပဲအကျိမ့်နဲ့ရှိོ་မှဖြစ်သလိုအသင်းကြီးတွေကကာတိုင်းလို့တသိနေထောင်ထွက်နေတာမျိုးပဲအကုံလုံးကချေသူချေမွားတဲ့အသင်းတွေဖြစ်တဲ့ကြောင်းပွဲကြီးပွဲကောင်းတွေကိုကြည့်ယူပါပါဒါကတော့စိတ်ဝင်စားစရာဒီဂျိုင်းယမကန်တဲ့ နိုင်ငံကခြေစမ်းပွဲတွေကြောင်းကိုသုံးသက်တည်းဆက်ပြီးကြတာပါပုံသတ်တည်နေလဲကိုမမမဝင်ရောက်မှက်ချက်ပေးကြပါလို့ပြောရင်ဒီကနေ့စီဇင်ကိုဒီမှာပဲဆုံးသပြစီအားလုံးကိုကျေသူတယ်နော်